UAB with you on your journey of life. The boys train za aida chou ko chou min sui ne sa ma shin phiti sha go go maung no na u atwa a ma gan shao tha mu go di kini jun la shi yan ni ma bahan ti ya yong ga pe cha lai ba de bahan ti ya yong ti ya tu ji ye a ma khan pe cha mu a po the boys train za ye chaung kan aida ko chou san min ga a khu lo so ba de long gan a yan shou thwe pi lo chano lo lou di da yan long gan shou thwe de a yan le ho yu sa ya de a ni tha mu shi de ไอ้โหล longan မျိုးမှာအရန်လုံများတဲ့ဒီအိဒါချုပ်လို့ position မျိုးဒီအာမခံရမှာကျွန်တော်မျှော်လင့်ခဲ့တယ်ဒါပေမဲ့အာမခံမှာပြေးခဲ့ဘူးဟုတ်အဲ့ဒီအပေါ်မှာလည်းကျွန်တော်တို့တကယ်တော့တကယ်ကိုစိတ်မကောင်းဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီကိစ္စမှာကျွန်တော်တို့ကအာမခံရဖို့ရဖို့ရလိမ့်မယ်လို့လဲမူလမျှော်လင့်ခဲ့တယ်ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့မတိုင်ခင်ကလည်း အမှုဆိုလို့ရှိရင်24လရဲ့အတွင်းကိုအမခံပေးသွားတာနော်ဒါမဲ့ကျွန်တော်တို့မပေးဘူးပေါ့ဒီတရားစီရင်ရေးဘက်ကဘယ်လိုပုံစံမျိုးနဲ့ပဲကျွန်တော်တို့ကိုဆုံးဖြတ်ဆုံးဖြတ်ပါကျွန်တော်တို့ကတော့ဥပဒေချောင်းရမယ်ဆက်ပြီးဆုံးဖြတ်ရှိပါတယ်ကြည်တော်စုတစ္ဆာတရောစာဆောင်မကိုသဘောစတရင်းစာရဲ့အွန်လိုင်းစာမျက်နှာမှာဖော်ပြခဲ့တာနဲ့ပတ်သက်ပြီးအဲ့ဒီဆောင်မဟာတက်မတော်ရဲ့ပုံရိပ
ချုပ်နဲ့ဆောင်းမရှင်တွေကိုဆက်သွယ်ရေးဥပဒေပုံမှာ66ကားကြီးနဲ့အမှုဖွင့်တိုင်ကြားခဲ့တာပါ။အဲ့ဒီတိုင်ကြားမှုကြောင့်ဗဟန်ရေစခန်းကသဘွိုက်သတင်းစာအေဒီတာချုပ်ကိုကျော်မင်းစွေနဲ့ဆောင်းမရှင်ပြည်သူ့ရှာကိုကိုမောင်တို့ကိုဂျွန်လ၂ရက်နေ့ညနေပိုင်းကဗဟန်ရေစခန်းမှာမေးမြန်းစရာရှိတယ်လို့ဆိုကာခေါ်ဆောင်သွားပြီးတခါတည်းဖမ်းဆီးခဲ့တာဖြစ်ပါတယ်။အခုယုံကျင်းဟာဒုတိယအကြိမ်မြောက်ယုံကျင်းဖြစ်ပြီးလာမယ့်ဂျွန်လ၁၆ရက်နေ့တတိယအကြိမ်မြောက်ယုံကျင်းမှာအာမခံထပ်မံတင်လျှောက်သွားမယ်လို့သိရပါတယ်။